အဆိုတော်အသင်ချိုဆွေဦးဆောင်ပြီးမြမအဆိုတော်တွေပါဝင်တည်ဆို့ဖြောပြတဲ့ချင်းစစ်ပေရှောင်ပြည်သူတွေအတွက်ရမငွေဂီတပွဲကိုဩစတြေးလျနိုင်ငံ Brisbane မြို့မှာကျင်းပခဲ့ပါတယ်မောင်တူးတင်ဆက်ထားပါတယ်ရှင်ဟုတ်ကဲ့ပါဩစတြေးလျနိုင်ငံ Brisbane မြို့ကချင်းစစ်ဘေးရှောင်ပြည်သူတွေအတွက်ရမုံငွေဂီတပွဲမှာအေတင်ချိုဆွေနဲ့အတူဒေသခံမြန်မာပြည်သားအဆိုတော်တွေပါဝင်ဖျော်ဖြေခဲ့ကြသလိုဒေသခံ ATP After Tea Point ဂီတအဖွဲ့ကလည်းလာရောက်အားပေးဖျော်ဖြေသွားခဲ့ကြပါတယ်ရမှာပေါ့နော်ဒီမှာပြည်ရဲမှာရှိရဲစစ်ပီးရှောင်းတွေအတွက်ကျွန်တော်ဒီမှာရံပုံဝင်ရှာချင်းဖြစ်ပါတယ်ကျွန်တော် Brisbane Chin Community ရနေပေါ့နော်ကိုမြန်မာပြည်မြန်မာသူဒီသားအချင်းချင်းပေါ့နော်အဝေးကနေဒီလိုတစ်ဖက်တစ်နှမ်းကနေ fundraising ပေါ့နော်ရံပုံဝင်ရှာချင်းအတူကျွန်တော်တို့ကူညီတာဖြစ်ပါတယ်တပြိုင်နက်ထဲမှာပဲချင်းစီဘေးရှောင်ပြည်သူတွေအတွက်ရံပုံငွေဈေးရောင်းပွဲလည်းပြုလုပ်ခဲ့ကြသေးတာပါကျမတို့ချင်းဖလားလိုမျိုးဟိုမြန်မာပြည်မှာကြံထားတဲ့ငီကူမောင်နှမများအတွဲစစ်ပီးဒုက္ခတဲ့အတွဲသမတ်ဖြစ်သမတ်တန်းနိုင်သလားသမတ်ဖြစ်လူနိုင်သလားတန်းနိုင်သလားဟိုခွဲအားနဲ့အကျော်ကျော်ပြေးပါတယ်မြန်မာပြည်မှာကြံထားတဲ့ဒုက္ခတဲ့မောင်နှမငီကူများအတွဲအလိုရန်ပုံငွေဆရာထားပါတယ်ဒီနေ့ရမြန်မာပြည်မှာစစ်ပီးရှောင်းဒုက္ခရောက်နေတဲ့လူကြီးလူငယ်ကလေးအလုံးအတွက်ကူညီဖြစ်သွားမှာဖြစ်တဲ့အကြောင်းတို့အားလုံးပေါ်မှာထူးတလဲကျေးဇူးတင်ရှိကြောင်းပြောပြပါကြားလို့ပါတယ်ရှင်အဓိကကျွန်တော်တို့ဒီဒုက္ခတွေတွေအတွက်ကျွန်တော်တို့တတ်နိုင်တဲ့အကန္တလေးနဲ့ကျွန်တော်တို့ပါဝင်လှူဒါန်းနိုင်ဖို့အတွက်ဒီ community နဲ့ပူးပေါင်းပြီးတော့ကျွန်တော်တို့လုပ်တာဖြစ်တယ်။ Fire School of Music ပါနေတယ်။ Respect my Chain Community. Respect မော်နော်။ Chain Community Respect Incorporate. အဲ့ဒီအပေါ်ကျတဲ့ကျွန်တော်တွေပူးပေါင်းပြီးတော့ဒီနေ့ချင်းပြည်နယ်ပြည်မှာဒီလိုဝဲလေးကိုလုပ်တာပါဗျာ။အလားတူလာမယ့်မေလ17ရက်နေ့ကျရင်လဲအဆိုတော်ဒေးဗစ်လိုင်ရဲ့ຫນွေဦးဒေါ်လာရေးရံပုံငွေဂီတဖျော်ဖြေပွဲနဲ့ဈေးရောင်းပွဲတော်ကိုဆက်လက်ပြုလုပ်သွားအောင်မှာပါခင်ဗျာကျွန်တော်မောင်တူးပါ